လူတို့၏နေထိုင်မှုပြုမှုလှုပ်ရှားဆောင်ရွက်ပြောဆိုမှုအသုံးဆောင်ပစ္စည်းများထားသွင်းမှုတို့မှာအနိုင်ဒတ်သက်ဝင်နေမှုများရှိပါတယ်ဒီလိုနေထိုင်စားသောက်မှုပြုမှုလှုပ်ရှားဆောင်ရွက်ပြောဆိုမှုအသုံးဆောင်ပစ္စည်းများထားသွင်းမှုတို့ကြောင့်အနိုင်ဒတ်ဝင်ချင်းခံရပြီးယတနာယံတောကဒုက္ခတို့ရောက်ရှိလာတတ်ပြီးကျန်းမာရေးညံ့ပြင်းမှုတွေကိုလည်းကြုံရတတ်ပါတယ်ဒါနဲ့ပတ်သက်ပြီးသတိပြုမိကြတဲ့ရှေးလူကြီးများဝိဇ္ဇာတွေကကျင်းစဉ်ကျင်းဆောင်ရှောက်လန်းနေကြသူများဟာအထူးသတိထားစင်ချင်ပြောဆိုနေထိုင်ကြပါတယ်ဒါနဲ့ပတ်သက်ပြီးတော့လက်လန်းမိသည်မြွေတင်ဆက်ပေးပါဦးမယ်ခေါင်းအုံမွေးရဖျားခေါင်းအုံမွေးရနဲ့ဖျားတို့ဟာလူတို့အနာယူအိတ်ဆက်တဲ့နေရာမှာအသုံးပြုကြတဲ့ပစ္စည်းတွေဖြစ်ပါတယ်လူတို့ရဲ့ဖိနှိပ်အိတ်ဆက်ခြင်းကိုနေ့စဉ်နဲ့အမျှပြုလုပ်ထားတဲ့အတွက်ကြောင့်ဖိနှိပ်ခံရမှုဆိုတဲ့အနိုင်ဒတ်သက်ဝင်နေပါတယ်ဒီလိုဖိနှိပ်ခံရမှုဆိုတဲ့အနိုင်ဒတ်သက်ဝင်နေတဲ့အရာကိုလူတို့ရဲ့နေထိုင်ရာထက်မြင့်တဲ့ခေါင်းပေါ်မှာလှမ်းခြင်းထားခြင်းမပြုရပါဘူးအကယ်၍လူတို့နေထိုင်တဲ့နေရာထက်မြင့်တဲ့ခေါင်းမိုးပေါ်မှာလမ်းချင်းထားချင်းဒီလိုတွေပြုမယ်ဆိုရင်ခေါင်းအုံမွေးရဖျားတို့မှာတက်ဝင်နေတဲ့အနိုင်ဒတ်ဟာအိမ်သူအိမ်သားတို့အပေါ်တက်ဝင်ပြည်စည်းခြင်းခံရပြီးအိမ်သားအချင်းချင်းမသိမ်းမြတ်မှုရံများမှုနဲ့ကျန်းမာရေးညံ့ပြင်းမှုတွေကိုကြုံရတတ်ပါတယ်။နောက်တစ်ခုကတော့မထိုင်သင့်သောထိုင်နည်းဖြစ်ပါတယ်။နံပါတ်၁ချက်ထိုင်သောအခါဒူးနှစ်ဖက်ထောင်၍ဖင်ထိုင်ချပြီးလက်နှစ်ဖက်ကိုယင်းဒူးနှစ်ဖက်အားပွေးပိုက်ဖမ်းချုပ်၍မထိုင်ရပေ။ဒီလိုထိုင်နည်းမျိုးဟာမိမိကိုယ်ကိုပြန်လဲချုံနှောင်ထားသလိုမျိုးဖြစ်တဲ့အတွက်ကြောင့်ဒီလိုမျိုးချုံနှောင်ခံရခြင်းအနိုင်ဒတ်သက်ဝင်ပြီးအကျဉ်းချက်ပြဿနာတွေရောက်တတ်ပါတယ်။မျက်နှာပွင့်လန်းမှုမရှိလုပ်ငန်းအဆင်မပြေတွေဖြစ်တတ်ပါတယ်။လူမှုပေါင်းသင်းဆက်ဆံရေးတို့မှာလည်းမိမိကိုယ်အရာမသွင်းမှုတွေနဲ့ကြုံရတတ်ပါတယ်။နံပါတ်၂အချက်တမင်းစားတော့သောအခါအသေးချထိုင်၍အရသာခံစားတော့ရမည်။စောက်ကြောက်ထိုင်၍အလင်းစလိုမစားရ။စောက်ကြောက်ထိုင်ပြီးအလင်းစလိုစားတော့တဲ့အတွက်ကြောင့်ပင်ပန်းဆင်းရဲမှုအနိုင်ဒတ်သက်ဝင်ပြီးအမြဲတမ်းအနာမရပဲအလုတ်လုတ်ရပြီးလုတ်တလောက်အဖတ်မတင်စည်းဝါးမဖြစ်ပဲပင်ပန်းဆင်းရဲတာရှည်တတ်ပါတယ်။နံပါတ်၃ချက်မနက်အိပ်ရာထလင်မျက်နှာသစ်ပြီးလန်းလန်းရွှင်ရွှင်နေပါ။ခွေးထိုင်တဲ့ကဲ့သို့စောက်ကြောက်ထိုင်၍မြောက်မိုင်တဲ့ကဲ့သို့မိုင်၍မနေရပါ။ခွေးထိုင်တဲ့လိုမျိုးထိုင်ပြီးမြောက်မိုင်တဲ့လိုမိုင်နေရင်လည်းလက်လာပါအလွန်တိတ်တက်တဲ့အတွက်ကြောင့်လူကြီးတွေကမနက်အိပ်ရာထပြီးဒီလိုထိုင်နေတဲ့သူတွေကိုဒီလိုမထိုင်မိမနေမိဖို့စူပူချိန်မောင်းတတ်ပါတယ်ဘယ်ချိန်ကာလနဲ့မဆိုအိမ်သာတက်တဲ့အချိန်ကလွယ်ပြီးကြံတဲ့အချိန်ဒီမှာစောက်ကြောက်ထိုင်ခြင်းကိုရှောင်ပြီးဟန်ကြပန်ကြဖင်ချထိုင်ရရမှာဖြစ်ပါတယ်မပြောသင့်သောစကားနံပါတ်၁တညတာအိပ်ဆက်ပြီးနောက်နနက်မိုးလင်း၍အဲ့ရမှနိုးထချိန်သည်ဖယားရှိခိုးဝတ်တက်၍မင်္ဂလာယူရမည့်အချိန်ဖြစ်သည်ထိုအချိန်၌မင်္ဂလာမယူဘဲတဦးနဲ့တဦးဆဲဆိုခြင်းမိတွန်တောက်တီးခြင်းရံဖြစ်ခြင်းစကားများချင်းများမပြုလုပ်ရပါဒီလိုပြုလုပ်ခဲ့မယ်ဆိုရင်အာယုံဦးကြိုးပြီးလုပ်ငန်းအကြံစီတွေပြက်စီးဆုံးရှုံးခြင်းအဆင်မပြေခြင်းတွေဖြစ်တတ်ပါတယ်ဒီလိုနေ့စဉ်နဲ့အမျှမနက်မိုးလင်းတိုင်းဆဲဆိုမှုမြည်တွန်တောက်တီးမှုရံဖြစ်မှုတွေပြုမယ်ဆိုရင်ဘလောက်ပဲစီးစိမ်ချမ်းသာနဲ့ပြည့်စုံနေပါစေတပြေးပြေးနဲ့စီးပွားရလန်းတွေပိတ်ပြီးဆုံးရှုံးမှုတွေနဲ့ကြုံတွေ့ရတတ်ပါတယ်နံပါတ်၂အချက်တောတောင်ထဲသွားရနိုင်၎င်းရေချောင်းကြီးရှိသွားရနိုင်၎င်းပါဇက်မစောရစကားပြောစီကံရှိရမည်ဒါကတော့တော်ရဲ့အနိုင်တတ်နဲ့ရေရဲ့အနိုင်တတ်တို့စီးခြင်းလမ်းမချင်းအန်ဒီရဲ့ကြုံချင်းတို့ဖြစ်တတ်ပါတယ်နံပါတ်၃ချက်ခยีသွားတော်မည်သူတဦးကိုလောင်ပြောင်လူရဲ့၎င်းကြီးစဲလူရဲ့၎င်းမအူးမကျွတ်မပြောရဒီလိုပြောဆိုတဲ့စကားကတော့အနိုင်တတ်ဝင်ပြီးခยีလမ်းမှာခိုက်ခြင်းဥပတ်ရောက်ခြင်းတွေဖြစ်တတ်ပါတယ်နောက်ဆုံးသတိပြုရမယ့်အချက်ကတော့ဘုရားရှင်ထားရှိမှုအချက်ပဲဖြစ်ပါတယ်။နံပါတ်၁ဘုရားရှင်၌ဘုရားနှင့်မသက်ဆိုင်သောပစ္စည်းပစ္စယများမထားရှိရ။နံပါတ်၂ဘုရားရုပ်ပွားစင်တုပုံတော်များထားရှိရာထက်ရိုးရာနှက်ထားရနေရာကမမြင်စေရ။နံပါတ်၃အစဉ်အတန်းလိုက်ဘုရားပစ္စည်းကဗုဒ္ဓယဟန္တာတွဲ့ရပေါ့ဥရတတိနတ်ကွန်စသည်တို့ကိုအမြင့်အနှိပ်စီစဉ်ထားရှိရမည်။ဒီလိုမပြုတ်လောက်ဘူးဆိုရင်အနိုင်ဒတ်ဝင်ချင်းခံရပြီးစီးပွားပြတ်ပြီးမိသားစုမညီညွတ်ခြင်းတွေဖြစ်ပါလိမ့်မယ်။ဒါကတော့ရှေးလူကြီးသူမတွေပြောပြခဲ့ဘူးတဲ့ထူးဆန်းတဲ့အနိုင်ဒတ်ရဲ့ဆောင်းရံရှောင်းရံအကြောင်းအရာလေးတွေပဲဖြစ်ပါတယ်။မိတ်ဆွေများအားလုံးလည်းဘုသူတရရမယ်လို့မျှော်လင့်ပါတယ်။အားလုံးစင်ပြေကြပါစေ။